ဟုတ်ကဲ့မင်္ဂလာပါ comedy agency ကနေကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော် mental health ရဲ့စိတ်ကျန်းမာရေးအကြောင်းကိုကျွန်တော်ပြောချင်ပါတယ် ဒီ video လေးမှာ stress နဲ့ပတ်သက်တဲ့ကျွန်တော်ကြုံတွေ့နေရတဲ့ကျွန်တော်ရဲ့အတွေ့အကြုံတွေကိုကျွန်တော်မျှဝေပေးချင်ပါတယ်ကျွန်တော် video comment အောင်မှာအခု video လေးကိုကြည့်ပြီးတော့စိတ်ညစ်တာလေးပြပြောက်ပါတယ်ဆိုပြီးတော့ကျွန်တော်ခဏခဏတွေ့နေရတယ်ပေါ့နော်ဟုတ်ပါတယ်ဒီလိုကာလကြီးမှာလူတော်များများစိတ်ညစ်နေကြတယ်စိတ်ပီစီမှုတွေအများများတယ်စိတ်တွေကြာနေကြတယ်ကျွန်တော်အပေါ့ပါstress ရာနေရာပေါင်းဆောင်တွေဝင်လာနိုင်တယ်။ဘယ်သူမှရှောင်လို့လို့မရဘူး။အလုပ်ကအဆင်မပြေဘူးတွေကြောင့်လည်း stress ဝင်လာတယ်။ကျန်းမာရေးကြောင့်လည်း stress ဝင်လာတယ်။ကာလကြောင့်လည်း stress ဝင်လာနိုင်တယ်။ဘယ်သူမှမမျှော်လင့်ထားတဲ့အရာတွေကြောင့်လည်း stress တွေအများကြီးဝင်လာနိုင်တယ်။နေ့စဉ်နဲ့အမျှကျွန်တော်တို့ဘောမှာစိတ်ပီစီမှုရှိရဆိုတာတဘာဝပါပဲ။ကျွန်တော်ဖြစ်ချင်တဲ့အရာတွေကျွန်တော်လူချင်တဲ့အရာတွေကျွန်တော်မျှော်မှန်းထားတဲ့အရာတွေမဖြစ်လာဘူးဆိုလို့ရှိရင်ကျွန်တော်စိတ်တကြလာမယ်။အဲ့လိုမျိုးစိတ်ဓာတ်ကျလာပြီးကျွန်တော်စိတ်ပီစီမှုတွေကနေ့စဉ်စတိုင်းဖြစ်နေမယ်ဆိုရင်ရေရှည်မှာကျွန်တော်စိတ်ကောခန္ဓာရောကျန်းမာရေးအတွက်အများကြီးထိခိုက်လာနိုင်တယ်။အဲ့တော့တကယ်လို့လိုရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကနားလေတက်ကြွနဲ့စိတ်ကျန်းမာရေးပညာရှင်တွေနဲ့ဆွေးနွေးတိုင်ပင်တင်တယ်ဆိုတာတကယ်လုံတဲ့လုပ်ရတစ်ခုပါပဲ။ကျွန်တော်လူငယ်စိတ်ညစ်လာပြီဆိုလို့ရှိရင်အဲ့တော့တောက်တယ်ဆိုတာတိတ်ပြီးထူးဆန်းတဲ့အရာတော့မဟုတ်ဘူးနော်။မြင်မှုမှာပါချွတ်ဆိုမူးလာထငိုရာတို့ထတောင်းကြတာတို့ကျွန်တော်လည်းအဲ့လိုမျိုးဖြစ်ခဲ့တယ်။ကျွန်တော်တော်တော်လန့်သွားတယ်။ကျွန်တော်စိတ်ကိုလှုပ်ပြီးတောက်လိုက်တဲ့အချိန်မှာကျွန်တော်ရဲ့ stress တွေကိုကျွန်တော် control မလုပ်နိုင်ပါနဲ့ထပြီးတော့ကျွန်တော်ပောက်ခွဲသွားတယ်ကျွန်တော်တော်တော်ကြီးကျွန်တော်တကယ်ကိုလန့်သွားတယ်ကျွန်တော်ရဲ့နေ့စဉ်ကျွန်တော်ကောင်းနေတာအမိုက်တွေကိုကျွန်တော်မရှင်းထုတ်ပဲနဲ့ကျွန်တော်ထပြီးပောက်ခွဲဆိုလို့ဖြစ်သွားတယ်ပေါ့အဲ့တော့ကျွန်တော်တို့ကနေ့စဉ်ကျွန်တော်ကောင်းနေတဲ့အမိုက်တွေကိုကျွန်တော်သုံးအောင်ကျွန်တော်စိတ်ညစ်ချရဲကြုံလာပြီဆိုလို့ရှိရင်ကျွန်တော်တယောက်တည်းချိန်ပြီးတော့ဖြေရှင်းတယ်ကြာလာတော့ကျွန်တော်ရဲ့စိတ်တွေရိုင်းလာတယ်စိတ်တွေကအပြတ်တော့မဆောင်လာတဖြည်းဖြည်းနဲ့ကျွန်တော်ပြီးမှဘယ်သူမှမရှိဆိုပြီးကျွန်တော်တယောက်တည်းဖြစ်နေတယ်လို့ကျွန်တော်ခံစားလာတယ်။အဲ့တော့အရင်တော့အရာတွေပေါ့အခုကျွန်တော်စိတ်ညစ်လာပြီးစိတ်ဖိစီးမှုဖြစ်လာပြီဆိုလို့ရှိရင်ကျွန်တော်အကောင်းဆုံးဘယ်လိုကိုက်တယ်ဖြေရှင်းလဲဆိုတော့ကျွန်တော်မျှဝေပေးခြင်းပါတယ်။ပထမဆုံးအနေနဲ့ကျွန်တော်ကစိတ်ညစ်လာပြီဆိုလို့ရှိရင်ဘာကြောင့်စိတ်ညစ်တယ်ဒါတွေကဘာကြောင့်ဖြစ်လာလဲဆိုတော့သုံးသပ်လေ့လာကြည့်တယ်။ပြီးလို့ရှိရင်ကျွန်တော်ရဲ့အပြုမှုအနေထားပြီးတော့ကျွန်တော်ရဲ့စိတ်ခံစားချက်တွေကိုကျွန်တော်ပြောင်းလဲလိုက်တယ်ပထမဆုံးအနေနဲ့ကျွန်တော်ရဲ့လုပ်ငန်းဝင်ရ stress ပေါ့နော်။ကျွန်တော်ကညဘက်ကိုအလုပ်လုပ်ပြီးမနက်ကိုအိပ်နေတော့ကျွန်တော်လုပ်ငန်းဝင်မှာအဆင်ပြေပြေမှုတွေဖြစ်လာတယ်။အချိန်မတိကျတာတွေဖြစ်လာတယ်။productivity မရှိဘူးပေါ့။အဲတော့ကျွန်တော်အချိန်ကိုပြင်လိုက်တဲ့နောက်ပိုင်းမှာကျွန်တော်ပိုပြီးကျန်းမာလာတဲ့အလုပ်တွေများကြီးပိုလုံလာတယ်။အချိန်ပိုတိကျတယ်လုပ်ငန်းဝင်အဆင်ပြေလာတယ်။အဲတော့ကျွန်တော်ရဲ့အလုပ်နဲ့ပတ်သက်တဲ့ stress ကတဖြည်းဖြည်းနဲ့ညော့လာတယ်။ဒုတိယထက်ကတော့ကျွန်တော်ပင်ကိုစိတ်ကကျွန်တော်အားနာတယ်လေ။ကျွန်တော်တခုခုညင်းလိုက်ရမှာဖြစ်ဖြစ်သူများကျွန်တော်ပြောတဲ့အချိန်မှာဖြစ်ဖြစ်ကျွန်တော်ပြန်ပြောဖို့ပြန်ညင်းဖို့ကျွန်တော်ကြောက်တယ်ပေါ့နော်သူများထိခိုက်ပါမယ်အဲ့တော့ကျွန်တော်မျိုးတိတ်ထားတယ်များလာတော့ကျွန်တော်ပိုပြီးစိတ်ညစ်လာတယ်အခုကျွန်တော် asset ကိုကျွန်တော်ပြန်လိုက်ကျွန်တော်အားမနာတတ်တော့ကျွန်တော်မလုပ်ပေးနိုင်တော့ကျွန်တော်မလုပ်တော့ဘူးကျွန်တော်ညင်းနေရရှိရင်ကျွန်တော်ညင်းတယ်ကျွန်တော်ထိခိုက်ပြီးတော့လာပြောနေတယ်ကျွန်တော်ပေါ်တင်မဲပြန်ပြောတယ်ဒါမဲ့ကျွန်တော်ရင်ရင်ကြီးကြီးပြောတယ်ကျွန်တော်နားလဲအောင်ရှင်းပြတယ်ဒါမှနားမလဲဆိုရင်တွေ့ရတယ်ကျွန်တော်ကောက်ရိုက်တယ်ဟုတ်တယ်စိတ်ထဲမှာမတားတော့ဟုတ်တယ်စားတယ်နောက်တစ်ခါတော့ကျွန်တော်တယောက်တည်းဖြစ်နေတဲ့အခြေအနေကိုကျွန်တော်တန်ဖိုးရှိရဲကျွန်တော်ရဲ့ပတ်ဝန်းကျင်မိသားစုတွေရင်းပေါင်းစည်းနေတဲ့ကျွန်တော်အချိန်ပြုံးတက်လာတယ်။အဲ့တော့ကျွန်တော်အထီးကျန်လေလို့ကျွန်တော်မခံစားရဘူး။ကျွန်တော်ပို့ပြီးနေထိုင်လာတယ်။နောက်ဆုံးတစ်ခုအနေနဲ့ကျတော့ကျွန်တော်စိတ်ထွက်ပေါက်ရဖို့တော့ကျွန်တော်ဘာသာဘာတဲ့အရာကျွန်တော်ရှာပြီးတော့လုပ်တော့ဒီနောက်ပိုင်းမှာကျွန်တော်စိုက်ကစီရဘာသာပါရတော့ကျွန်တော်စိုက်ကစီဖြစ်တဲ့စိုက်ကစီရခံပါလဲကျွန်တော်လမ်းဝင်အာယုံစိုက်ထားတယ်ကျန်လာကျွန်တော်ဘာလို့လဲ။အဲ့တော့ကျွန်တော်စိတ်တော့ပေါက်ရတယ်လွတ်လပ်တယ်အဲ့တော့ကျွန်တော်စိတ်ကိုကျွန်တော်စေးတယ်လို့ပဲပေါ့နော်ဒီဗီဒီယိုမှာကျွန်တော်ရုပ်ဒီနဲ့စကားပြောနေတဲ့အတွက်ကျွန်တော်ပြည့်တက်တွေအတွက်ထူးဆန်းကောင်းထူးဆန်းပါလိမ့်မယ်ကျွန်တော်ကိုယ်တိုင်လည်း depression တစ်နှစ်ကျော်တော့ကျွန်တော်တွန်းလှန်လာတယ်ယုံထွက်လာတယ်ပေါ့နော်ကျွန်တော်ဟာသားတွေလုံနေပြီမယ်လည်းကျွန်တော်မှာစိတ်ညစ်စရာအများကြီးအဲ့တော့ကျွန်တော်ပြည့်တက်တွေတယောက်ချင်းစီမှာလည်းစိတ်ညစ်စရာအများကြီးရှိမှာပဲအခုချိန်မှာတင်ရတယောက်တည်းမဟုတ်ဘူးလူတိုင်းမှာစိတ်ညစ်စရာရှိတယ်အဲ့တော့ကျွန်တော်ဒီဗီဒီယိုလေးကိုရိုက်တဲ့ယူရဲ့ချက်ကကျွန်တော်အားပေးခြင်းနဲ့စကားပြောခြင်းလို့ဖြစ်ပါတယ်။အခုဒီအားပေးလာတဲ့ကျွန်တော်ပေးသက်တည်းရောကျွန်တော်ယုံကြည်ခြင်းနဲ့ကျွန်တော်ရဲ့လုပ်ငန်းတွေကိုဖြစ်မြောက်အောင်စပွန်ဆာပေးခဲ့တဲ့လုပ်ငန်းရှင်တွေရောကျွန်တော်ကျေးဇူးများတင်ပါတယ်။ဘဝမှာအဆင်မပြေမှုဆိုတာရှိမှာပဲ။ကျွန်တော်တို့ဒီအဆင်မပြေမှုတွေကိုကျွန်တော်ကဒီတိုင်းလက်ပိုက်ထိုင်ကြည့်နေလို့မရဘူး။ကျွန်တော်ဖြတ်ကျော်အောင်မယ်။ကျွန်တော်အကောင်းမြင်တာ။အဲ့တော့ဒီခါလေးအဆင်မပြေလဲရပါတယ်။